မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ၄ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိ92.16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့တေရန်ကြအကျဉ်းသူအကျဉ်းသား38ယောက်ကိုတေရန်ကနေထောင်တန်းတသက်ပြစ်ဒဏ်အဖြစ်ပြောင်းလဲကြခံစီခဲ့ပါတယ်။ကရီနီပြည်နယ်ဘောလခဲမြို့တွင်းကစစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲထားတဲ့နေရာကိုပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဘောလခဲ PDF ကပြောပါတယ်။သတင်းလွှာတွေထဲမှာတော့အကျဉ်းသူအကျဉ်းသား2000ကျော်ပြစ်ဒဏ်လွတ်ငြိမ်းခွင့်ပေးရမှာရခိုင်ကဘလောက်ထိပါဝင်ပါသလဲ။မော်လမြိုင်မြို့အပါဝဲမွန်ပြည်နယ်ရဲ့နေရအနှံ့ပြားမှာရေပြက်လက်နေတာကိုနှင်းစစ်မီးမလာတာကပို့ပြီးတော့ဆိုးရွားစေတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်နဲ့ရှစ်ကြိမ်မြောက်တိုင်းရင်းမီဒီယာကွန်ဖရင့်ကဘာတွေဆုံးဖြတ်ချက်ချခဲ့ပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့ဒူဆိုင်မင်းကနေတင်ဆက်သွားမှာပါ။တေတံချမှတ်ခံထားရတဲ့အကျဉ်းသူအကျဉ်းသား38ယောက်ကိုတေတံကနေလွတ်ငြိမ်းချမ်းသာခွင့်ပြုပြီးထောင်ဒဏ်တက်ပြစ်ဒဏ်အဖြစ်ပြောင်းလဲကြခံစေဖို့စစ်ကောင်စီကထုတ်ပြန်ကြေညာလိုက်ပါတယ်။ရစတက်ကြီးပုံမှန် 905 ကနေပြစ်ဒဏ်ကြခံရတဲ့အကျဉ်းသားအကျဉ်းသူ 2153 ဦးကိုလွတ်ငြိမ်းချမ်းသာခွင့်ပြုလိုက်ကြောင်းမတ်လ3ရက်နေ့နာနဲ့ကထုတ်ပြန်လိုက်ပြီးတဲ့နောက်ညနေပိုင်းမှာတေတံလွတ်ငြိမ်းချမ်းသာခွင့်အမိန့်ဆက်တိုက်ထွက်လာတာဖြစ်ပါတယ်။ပြစ်ဒဏ်လျှော့ပေါ်မှုတွေဟာမေလ၂ရက်နေ့မနေ့ကတရုတ်နိုင်ငံချိုင်းဝင်ကြီးချင်ကန်းနေပြည်တော်ကိုရောက်လာတဲ့အချိန်တိုက်ဆိုင်နေခဲ့တာဖြစ်ပါတယ်။စစ်တပ်အနှံတိန်ထားတဲ့နှစ်ကျော်ကာလမှာဒေတာချမှတ်ခံထားရသူစုစုပေါင်း154ဦးရှိတယ်လို့နိုင်ငံရေးကြီးနားများကူညီဆောင်ရှောက်ရေးအတင်း AAPP က2023ခုနှစ်မေလ၂ရက်နေ့ထိပြုစုထားတဲ့စာရင်းအရသိရပါတယ်။ကရီနီပြည်နယ်ဘောလခဲမြို့တွင်းကစစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲထားတဲ့နေရာတွေကိုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးနှစ်ဖက်အကြဆုံးရှိခဲ့တယ်လို့ဘောလခဲပြည်သူ့ကာကွယ်ရေးတပ် BPDF ရဲ့တာဝန်ရှိသူတယောက်ကပြောပါတယ်။ဘောလခဲမြို့တွင်းကစစ်မှုရန်ဟောင်းယုံ၊လဝကယုံ၊မြို့မရဲစခန်း၊ရုတ်တံလွင့်ဌာနတို့ကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်က9ယောက်သေဆုံးက13ယောက်ထပ်မံထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။ဘောလခဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ BPDF အမှတ် 1135 တပ်ရင်းကရဲဘော်2ယောက်လည်းကြဆုံးခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့မေလ1ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးမနက်4နာရီမိနစ်50ကစတင်ခဲ့က2နာရီကျော်ကြာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။စစ်ကောင်စီဘက်ကတေဆုံးသွားတဲ့အလောင်းတွေနဲ့ဒဏ်ရာရတဲ့လူနာတွေကိုရဟတ်ရင်နဲ့လာရောက်ခေါ်ယူသွားတယ်လို့လည်းဆိုပါတယ်။တနင်္လာရီတိုင်းဒေသကြီးထဝယ်မြို့နယ်ကတွန်းဆောင်ကျေးရွာထဲကိုတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးငယ်3ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။မေလ2ရက်နေ့ညနေ6နာရီချိန်လောက်ကဆဟာတောင်ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီအမြောက်တပ်ကနေတိုက်ပွဲမရှိဘဲကတွန်းဆောင်ရွာဘက်ကိုလက်နက်ကြီးနှလုံးပစ်ခတ်ခဲ့တာပါ။စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင်းအသက်6နှစ်အရွယ်မှဖြစ်ဖြစ်သင်အသက်10နှစ်အရွယ်မောင်အောင်မျိုးမင်းအသက်10နှစ်အရွယ်မှငိမ့်သင်တို့ဟာဦးကောင်းတဲ့ခြေထောက်တွေမှာကြီးထိမှန်ပွန်ပဲ့တန်ရာတွေရရှိခဲ့တာဖြစ်ပါတယ်။လက်နဲ့ကြီးကြီးထိမှန်တန်ရာရရှိခဲ့တဲ့ကလေးငယ်3ဦးကိုလူမှုကယ်ဆယ်ရေးအဖွဲ့တွေကထဝယ်ကရင်တရားဆေးရုံကိုပို့ဆောင်စေဝါကုသပေးနေတယ်လို့လည်းသိရပါတယ်။ကရင်မျိုးသားအစည်းအရုံး KNU တောင်ငူခရိုင်တပ်မဟာနှင့်နယ်မြေထန်းတပင်မြို့နယ်အတွင်းမှာမေလ2ရက်နေ့ညနေပိုင်းကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲရွာရီအပေါ်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေသခံ3ယောက်သေဆုံးခဲ့ပြီး9ယောက်ထပ်မင်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသတွင်းသတင်းအရေးမြစ်တွေကပြောပါတယ်။ပဲခူးတိုင်းထန်းတပင်မြို့နယ်ဇီရက်ကြီးအရှိတ်ဘက်ကမ်းမှာရှိတဲ့ KNU တပ်မဟာနှင့်နယ်မြေတဲကဘုံမတီကြီးရွာ၊ကျွဲလန်းကြီးရွာ၊တရက်တန်းရွာနဲ့ကျိုးပင်သာရွာတွေကိုစစ်ကောင်စီတပ်ရဲ့တောင်ငူလေတပ်ဌာနချုပ်ကနေတဆင့်တိုက်လေရင်နဲ့စည်းနဲ့လာရောက်ပစ်ခတ်တိုက်ခိုက်သွားတာပါဒီပစ်ခတ်တိုက်ခိုက်ခံရမှုတဲ့အမျိုးသမီး2ယောက်အပါအဝင်ဒေသခံ3ယောက်သေဆုံးပြီး9ယောက်ထပ်မင်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဒ
ဒေသခံကာကွယ်ရေးတပ်ဖွဲ့တစ်ဖွဲ့ရဲ့ထုတ်ပြန်ချက်အရစစ်ကောင်စီတပ်ကလေယာဉ်နှစီးနဲ့ဘုံကျဲပစ်ခတ်တိုက်ခိုက်မှုကြောင့်ထန်းတပင်မြို့နယ်ဘုံမတိကျေးရွာအုပ်စုကျွဲလန်းရွာမှာနေထိုင်တဲ့ပြည်သူ၂ယောက်တေဆုံးခဲ့ပြီး၁ယောက်ကထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တပင်ညွန့်စခန်းကနေစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပြည်သူ၁ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ကချင်နစ်ချင်းခရီးရန်ဖွဲ့ချုပ် KBC ဥက္ကရာဟောင်းဒေါက်တာခရမ်ဆမ်ဆွန်ကိုဖမ်းဆီးထောင်ချထားတဲ့အမှုတွေနဲ့ပတ်သက်ပြီးခရိုင်တရားရုံးကိုအယူခံတင်ခဲ့ပေမဲ့ပယ်ချခံလိုက်ရပါတယ်ဒေါက်တာခရမ်ဆမ်ဆွန်ကိုတရားရုံးကနေအပြစ်သက်တရားစီရင်ချိန်မှာပုံမှန်3ခုအတွက်ထောင်ဒဏ်6နှစ်ချမှတ်ထားတာဖြစ်ပြီးအဲ့ဒီအမှုအတွက်ခရိုင်တရားရုံးကအယူခံဝင်ခဲ့ပေမဲ့ပယ်ချခံရတယ်လို့ဒေါက်တာခရမ်ဆမ်ဆွန်ရဲ့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေတော်တောင်နန်းကပြောပါတယ်ခရိုင်ရုံးကနေအယူခံပယ်ချလိုက်ပေမဲ့ပြည်내တရားရုံးပြည်ထောင်စုတရားရုံးချုပ်အထိအစဉ်စဉ်လှုပ်ဆောင်နိုင်တယ်လို့လည်းဆိုပါတယ်ဒေါက်တာခလမ်ဆမ်ဆောင်ဆွဲဆိုခံထားရတဲ့အမှုတွေအတွက်ပုံမှန်ဆက်ခွန်တင်းနဲ့ထောင်တာနဲ့905ကနဲ့ထောင်တာတစ်နှစ်အပြင်ပုံမှန်50နှစ်ကအတွဲထောင်တာ3နှစ်စုစုပေါင်းထောင်တာ6နှစ်ကိုအီဘီလာ9ရက်နေ့ကချမှတ်ခံလိုက်ရတာဖြစ်ပါတယ်ဒေါက်တာခလမ်ဆမ်ဆောင်ကိုမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကပုံမွန်သူရအောင်စော်ကနေတရားလိုပြုလုပ်ပြီးမတရားအတင်းအဥပဒေပုံမှန်ဆက်ခွန်တည့်အပြင်နိုင်ငံတော်ကြီးညိုပြက်စင်မှုရစတကြီးပုံမှန်905ကနဲ့တရားဆွဲဆိုခဲ့တာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမနေ့ကကြားရောက်တဲ့ကစုံလားပြည့်မှာမြန်မာနိုင်ငံတဝမ်းနိုင်ငံရေးနဲ့ဆိုင်တဲ့အကျဉ်းသူအကျဉ်းသား2000ကျော်ကိုပြစ်ဒဏ်လျှော့ပေါ်မှုလူငင်းချမ်းသာမှုတွေပေးခဲ့ပေမဲ့အဲ့ဒီထဲမှာရခိုင်ကအကျဉ်းသားတယောက်မှပါဝင်တာမျိုးမရှိခဲ့ပါဘူးဒီအကြောင်းကိုတော့နရင်ဂျရာအီးမြက်ခိုင်ကသတင်းပေးပို့ထားပါတယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဟာမနေ့ကကစုံလာပြည်နယ်အထင်အမှတ်အနေနဲ့ကောပြည်သူလူထုနှလုံးစိတ်ဝမ်းအေရှန်စီရဲနဲ့လူသားရှင်းစာနာထောက်ထားမှုအနေနဲ့အကျဉ်းထောင်အရှုပ်ထောင်စခန်းအသီးသီးမှရစသက်ကြီးဥပဒေပုံမှန်905ကကြီအရပြည်ထောင်ကြခန့်နေကြရတဲ့အကျဉ်းသားအကျဉ်းသူ2153ဦးတို့ကိုရာဇဝတ်ကျင့်ထုံဥပဒေပုံမှန်401ပုံမှန်ခွဲတိအရပြည်ထောင်လွန်ကြီးချမ်းသာခွင့်ပြုခဲ့တယ်လို့ကြေညာထားပါတယ်ပြည်တင်ကလွန်ကြီးချမ်းသာခွင့်ရရှိသူ2153ဦးကတော့ကရှင်ပြည်နယ်က14ဦး၊ကယားပြည်နယ်က101ဦး၊ကရင်ပြည်နယ်က9ဦး၊စကိုင်းတိုင်းဒေသကြီးက48ဦး၊တနင်္သာရီတိုင်းဒေသကြီးက49ဦး၊ပဲခူးတိုင်းဒေသကြီးက450ဦး၊မကွေးတိုင်းဒေသကြီးက94ဦး၊မန္တလေးတိုင်းဒေသကြီးက912ဦး၊မွန်ပြည်နယ်က26ဦး၊ရန်ကုန်တိုင်းဒေသကြီးက339ဦး၊ရှမ်းပြည်နယ်က65ဦး၊ဧရာဝတီတိုင်းဒေသကြီးက48ဦးတို့ဖြစ်ကြပါသေးဒါပေမဲ့လည်းရခိုင်ကဖန်စီတရားဆွေးဆိုခံထားရသူတွေကတော့ပါဝင်လာခြင်းမရှိပါဘူးရခိုင်မှာတိုက်ပွဲကာလအတွင်းစစ်အကျဉ်းထောင်အရှုပ်ထောင်စခန်းအသီးသီးမှာရစသက်ကြီးဥပဒေပုံမှန်905ကကြီအရာတရားရင်ဆိုင်နေရသူတွေနဲ့အမိရှမတ်ခံထားရသူအများအပြားရှိနေပေမဲ့လည်းလွတ်မြောက်လာခြင်းမရှိတဲ့အပေါ်မှာနှိမ့်နှောင်မှုတွေရှိနေတယ်လို့အမည်မဖော်လိုသူရှင်းနေသူကပြောပါတယ်ရခိုင်မှာမတရားဖန်ဆီးတရားဆွဲဆိုခံထားရတဲ့အမုံတွေမှာရုံရှင်းတွေကိုအရွှေ့ခံနေရတယ်လို့စစ်တပ်ရဲ့တရားလိုတွေဟာအချိန်ချင်းမလာတာမျိုးတွေကြောင့်အမိရှမတ်ဖို့အချိန်ကျန်ကြပြီးအခုလိုပြန်လှုပ်တဲ့အထဲမှာအကျုံးမဝင်ဖြစ်ရတယ်လို့သူကဆိုပါတယ်။လူကြီးချမ်းသာကွင်းထုတ်ပြန်ချက်ကိုတွေ့လို့ရခိုင်ကမတရားဖန်ဆီးခံထားရသူတွေပြန်လည်လွတ်မြောက်လာမလားဆိုတဲ့မျှော်လင့်ချက်နဲ့အချင်းထောင်ရှိမှာတွားကြည့်နေခဲ့ပေမယ့်စိတ်မကောင်းစွာနဲ့ပဲပြန်လာခဲ့ရတယ်လို့စစ်တွေဒေသခံတယောက်ကပြောပါတယ်။လုံးဝလူတမတရားအောင်အောင်ကဆက်နာတော့တန်ဖပါရဲ့ဆက်ဖပါရဲ့မင်းကပြန်လေလွမြောက်လာသူတွေကိုနောက်တစ်ကြိမ်ပြစ်မှုထပ်မံကျူးလွန်ပါကအဲ့ဒီပြစ်ဒဏ်အပြင်အခုကြမှတ်ခံရဖို့ကြံရှိသေးတဲ့ပြစ်ဒဏ်တွေကိုပါဆက်လက်ကြခံရမယ်ဆိုတဲ့စီကံသတ်မှတ်ချက်တွေနဲ့ပြစ်ဒဏ်အပေါ်လျှော့ပေါ်ပြီးပြစ်ဒဏ်လွညီခွင့်ပြုခဲ့တာဖြစ်တယ်လို့ဆိုပါတယ်အပူချိန်မြင့်တက်ပြီးလျှက်စစ်ပြီးလုံလောက်စွာမရတာတွေကြောင့်မော်လမြိုင်မြို့အပါဝင်မူပြည်နယ်အတွင်းကနေရအနှံ့အပြားမှာတောက်သုံးရေရှားပါတဲ့ပြဿနာနဲ့ပိုပြီးတော့ရင်ဆိုင်လာရတယ်လို့ဆိုပါတယ်အခြေအနေကဘလောက်ထိဆိုးရွားလာနေတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမီဒီယာစီကစူးစီးထားပါတယ်လျက်စစ်မီဆိုးရွားစွာပြတ်တောက်နေမှုကြောင့်
အပူဒဏ်သက်သာစေတဲ့ပန်ကလေအေးပစ္စတ်တွေမတုံနိုင်တဲ့အပြင်ရေရှားပါတဲ့တန်ကိုပါရင်ဆိုင်လိုက်ရတယ်လို့မော်လမြိုင်မြို့ခံသူကဆိုပါတယ်။မီးကြောက်လည်းရေရှားလာပါလေကို။မီးပြတ်တဲ့အခါကျတော့ရေတွေတိုးမတင်လို့မရဝေစီတွင်ရေထွက်ရတာမတင်လို့မရကြဘူး။မီးလာတဲ့အချိန်မှာရေတင်တဲ့အခါကျတော့လို့တော့တိုးမရတဲ့အခါကျတော့အခက်ကြီးရှိတယ်။တကယ်လို့လားအခုကျွန်တော်တို့ဒီတို့မှာအခုကျွန်တော်ရေတအားစားတယ်လို့ပြောနေကြတယ်။ဒါပေမဲ့မီးကပုံမှန်လေးလွတ်ပေးလိုက်ရင်လည်းညာဘက်မလွတ်ဘဲနေ့ပိုင်းပုံမှန်လွတ်ပေးလိုက်ရင်လည်းကြည့်ကြောက်ကြည့်လေဟိုစားအခက်ကြီးမရှိနိုင်တော့ဘူး။ဒါအပြင်မော်လမြိုင်မြို့မှာတော့အထရန်မြစ်ရေတင်စီမံကိန်း၊ရွှေနဲ့တောင်စဲ၊ကိမွန်ချုံရေကန်စတဲ့တောက်တုံးရေပေးဝင်နေတဲ့စီမံကိန်းတွေရှိနေပေမဲ့တောက်တုံးရေခက်ခဲဖြစ်နေတာဟာအဆင်မပြေကြောင်းအဲ့ဒီစီမံကိန်းကနေတစ်စက်ရေပေးဝင်နေတဲ့စနစ်ကိုပုံမကောင်းမွန်တဲ့အစီအစဉ်တွေရေးဆွဲသေးတယ်လို့မြို့ခံကတုံ့တက်ပြောဆိုပါတယ်။မော်လမြိုင်မြို့တော်ကြိုက်မြော WCF ဘီလင်းချောင်းဆောင်ပေါင်းမြို့နယ်တွေမှာမလတ်စံပိုင်းရဆပြီးရေရှားတဲ့ပြဿနာတွေစတင်ကြုံတွေ့နေရပြီးတကြံပြီးမှာတော့အစင်းနေပုံမှုဆိုးရွားလာတယ်လို့ရေလူတန်းနေတဲ့ပပဝင်းလူမှုကယ်ဆယ်ရေးအသင်းမှကိုပပဝင်းကဆိုပါတယ်အခုလက်ရှိတခေါလုံးလူဝေးနေရတော့ချောင်းဆောင်ပေါ့နော်မော်လမြိုင်ရဲ့ချောင်းဆောင်ကတော့တောက်ရည်ကြီးကထားပြီးကျွန်တော်လူဝေးတယ်မနေ့ကလည်းဆိုင်ဒီနေ့ကကြီးရှားတာသောတယ်ရက်ွက်တွေမှာကြားတော့တယ်မျိုးဝရပွဲအကုန်လုံးပေါ့နော်မျိုးဝနေတဲ့ပြည်သူတွေကြတော့ရေပြီးပြက်မှုကြောင့်ရေတင်လို့မရလို့ရေရှားပါမှုခံရတယ်ဒီလက်ဒီသားနေတဲ့လူတွေကြတော့ရေတွေပြန်ဆန်းသွားတာလည်းတွေ့ဒါရေရရှိမှုမရှိတော့တဲ့တွေ့လက်ရှိနေသားက3ရက်လောက်ရပြီးတော့တောက်ရေရှားပါမှုတွေလည်းရင်ဆိုင်နေတော့တချို့ရေပွေဝင်မှုမရရှိတဲ့ကျဲလက်ရော်တွေတွေ့မှာဆိုရင်ရေကားနဲ့ရေဝယ်ယူရတာတွေရှိပြီးရေကားတစ်စီးရင်ကျပ်5000အထိဝယ်ယူနေရတာတွေရှိကြောင်းလည်းသိရပါဗျ။နှစ်စဉ်တွေရသည့်ရောက်တိုင်းမွန်မြနယ်ကမြို့နယ်၈ခုလောက်မှာရေရှားပါတဲ့ပြဿနာတွေကြုံတွေ့နေရတာဖြစ်ပြီးအခုလိုပူပြင်းလို့တဲ့အန်နီယိုရာသီဥတုမှာဆိုရင်လူတွေပြင်ကြွားနွားတိရစ္ဆာန်တွေတော့ပါပို့ပြီးတော့အခက်အခဲဖြစ်စေတယ်လို့ပရိသတ်အသင်းတွေကသုံးသပ်ပြောဆိုနေကြပါဗျ။ဒါပြင်ကြိုက်ထုံမြို့နယ်တိန်စရမြို့နယ်ဘီးရင်မြို့နယ်တထုံမြို့တွေမှာပြီးခဲ့တဲ့ဧပြီလ25ရက်နေ့ကနေ့အပူချိန်43ဒီဂရီစင်တီဂရိတ်နဲ့အမြင့်ဆုံးစံချိန်တင်ခဲ့တယ်လို့လည်းသိရပါတယ်ရှင်။လွတ်လပ်သောမြန်မာသတင်းမီဒီယာများကိုထိန်းချောင်းပေးမဲ့အမီကိုကင်းတဲ့ကိုရိုင်းထိန်းကြီးမှုရန်နေရာတစ်ခုကိုဖွဲ့စည်းဖို့အထမအကြိမ်များတိုင်းရင်းမီဒီယာညီလာခံကနေသဘောတူညီခဲ့ကြပါတယ်။ဒီကြောင့်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရစူးစီးထားပါတယ်။အလို့အဖွဲ့တစ်ခုကိုမြန်မာမီဒီယာတွေအတွက်ကိုစားပြုမှုရှိရန်နဲ့တိုင်ကြားမှုရန်ရာတစ်ခုအနေနဲ့ဖြစ်လာစေဖို့ဦးတည်ဖွဲ့စည်းခဲ့တာဖြစ်တယ်လို့အာဓမ္မကျင်းတိုင်းရင်းသားမီဒီယာညီလာခံထုတ်ပြန်ချက်ပေါ်ပြောရေးဆိုခွင့်ရှိသူနန်းဖောကြီးကပြောပါတယ်။မြန်မာနိုင်ငံရဲ့မီဒီယာစုဖွဲ့တစ်ခုအနေနဲ့ပေါ့နော်ပြန်ပြီးကိုစားပြုမှုအတွက်ကလိုအပ်တယ်ပေါ့နော်။ဘာလို့ဆိုတော့ဒီကာလမှာမြန်မာနိုင်ငံအကြောင်းတွေကိုတခြားအင်းကြီးချင်းနိုင်ငံတွေနိုင်ငံတကာကလည်းတည်တင်တယ်ပေါ့နော်ဒီအတွက်ကိုတခုချင်းချင်းကိုစားပြုမှုပြောဆိုရမှာဆိုလို့ရှိရင်တော့ဒါမျိုးတခုပေါ့နော်ရန်တရားတခုရှိတင်တယ်ဆိုတော့ဆွေးနွေးချက်ပေါ်မှာစဉ်းစားချက်ပေါ်မှာဒါမျိုးတွေကိုဖွဲ့စည်းဖို့သဘောတူခဲ့ကြတာပေါ့နော်အဲ့ဒီအလို့အဖွဲ့ကိုအပြိလနောက်ဆုံးဘက်ကနေဆက်အနည်းတနည်းမှာကျင်းပပြုလုပ်ခဲ့တဲ့အထမအကြိမ်တိုင်းရင်းသားမီဒီယာညီနာခံကနေအဖွဲ့ဝင်၁၂ဦးနဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။၁၂ဦးပါအလို့အဖွဲ့ကဘာတွေလှုပ်ဆောင်သွားမလဲဆိုတာကိုနန်းဖောကြီးကအခုလိုပြောပါတယ်။အခုချိန်မှာဟိုဆိုရှယ်မီဒီယာတွေနဲ့ professional media တွေချမ်းမှာလဲတခါရရရှိရင်ဟိုကပေါ့ media သတင်းတူသတင်းမားတွေပေါ့နော်။ကိုကဟိုကျင့်ဝတ်နဲ့အညီရေးသားနိုင်မှုတွေလည်းထင်ကြောင်းချင်တာလည်းပါတယ်။နောက်တစ်ခုကတော့ခုနကကျွန်မပြောရတဲ့ဒီလွတ်လပ်တဲ့မီဒီယာကိုစားပြုမှုအနေနဲ့ဒီနိုင်ငံနိုင်ငံအာဆီယံနိုင်ငံတွေကနေပြီးတော့တကယ်မီဒီယာအစည်းအဝေးတွေဖိတ်ခေါ်တဲ့ခါကြလို့ရှိရင်မြန်မာနိုင်ငံကိုစားပြုဘယ်သူ့ကိုဖိတ်ကြားမလဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါအဲ့ဒီအနေနဲ့ဆိုလို့ရှိရင်လည်းကိုစားပြုမှုအနေနဲ့လည်းကျွန်တော်တို့ရှေ့ဆက်လှုပ်ဆောင်သွားမယ်စီရင်လှုပ်ဆောင်ရေးမီဒီယာစီရင်လှုပ်ဆောင်ရေးပေါ့နော်အဲ့ဒီလုပ်ငန်းတွေတွေ့မှာလည်းကျွန်တော်တို့ကဒါကဒီရဲ့ရန်တရားအောက်ကနေဆက်သွားရမှာပေါ့အာရမအကျင့်တိုင်းရင်းသားမီဒီယာညီလာခံကိုတည်တင်းမီဒီယာ15ဖွဲ့နဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာအသင်း BNI အဖွဲ့ကကမကထပြုလုပ်ပြီးကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီညီလာခံကိုပြည်တွင်းပြည်ပအခြေစိုက်တည်တင်းမီဒီယာ40ကတည်တင်းသမားကိုယ်စားလှယ်တွေ၊မိဖက်အဖွဲ့အစည်းတွေ၊မိဖက်သတ္တမန်တချို့နဲ့အလူရှင်တွေစုစုပေါင်းလူဦးရေ130တက်ရောက်ခဲ့ကြပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။